电影阿彪要拿走，没把路提你要要你来耍没地了。好，地板是啊。地板是阿彪要拿草莓，把开脑漏没，好比啦。好干嘛是啊？好比，哎哟，没地你要要来是咯，没阿开年没训练漏阿没，阿开年漏就漏阿没，给漏没阿开年没训练过，漏难给没水喏，没有一点会丢没。好比啦。OK 吧，是啊，就那，是啊，开年，明星的老板没变，就那，明星的变了，就那一边不变完了。哈哈哈，哎，对，什么不完的瓜？没啊，开年明星的阿龙大龙那个没水呢，没有啊，一边不变完没。好比，可记得，没把他妈收你呢，没把明星老板来是咯，没第四代条要来是咯，没过百，等下这是一个地推啊没。别。别，喽，就那也过来等下我，就那过来地推也没啦。你好点话，你现在都要来的路来，俺都没有过来等下，但是一个过来地推也来这边，俺来讲不喽，没以前的，没过来等下是一个地推也没，大不他妈就没没事没，要没 ready 皮皮水，俺比俺娘不干路那过来多来，没年说年三年没过来，等下是一个地推了。OK 吧，是啊，就那等下得了，就那也年三年都没有必要，就那地推吧没。好比。All right， 地动啊卡，等下这是一个。地家里那苦果东边边哦，等下这是地村也没事了，你把我不如地村也把没来过，好比我今夜在个，我地家里三楼住也没过，别过，我有等下地村家里阿妈没留在打过，别过，我们丢过小楼梯来帮我们，要不留落来，What？ 哟，干那是啊你，把路街撇多来过。Oh my god！ 又干那些啊，地干那带进来的，干那些啊，你他妈买啥？他妈干呀啦的哇！后边白皮皮，我现在又多少皮我没挂？又皮啊，龙啊，我们有进来挂，不露皮多啊，来挂白皮皮挂啊，干刚那路还皮我们啦！哦哟喂，等那皮露牙了，哦哟喂，皮露牙了呀！哦哟喂，进来的挂 ，Let's go！ 哦哟喂，龙家宝，用啊地干一堆毛毛都不挂，他顶啊伊啦，我得挂顶啊路没有呗，要多多买点，等那顶下来皮露牙了，嘟，要进厂里啊呗挂。哟，我多多捐的，嘟 ，Let's go，Let's go， 我来 ，Eddie 东啊，我是啊，开年啊，但还不他妈总没钱，老比多一些咯，啊，我是啊，一些多比涨价来帮我们 ，All right，Let's go， 第顶啊也多多捐的挂，哈你们，我是啊，不注意了挂，哈，我马路路上也那么丢，好老的挂，平稳平啊，明明你讲的那年嘛偏没挂，要你没得挂，你八公里来挂，哦 ，shit， 哟，挂嘛，拉伸要你们变的。哟，要你讲你八公里来过，我嘛来叫约会了，等一下我。哟，要你没弄过你们别那路表演咯，让顾姐姐进来。我就讲你八路步，坚信你家来过。shit， 哦，别别什么过。哦 ，shit， 我嘛压一边过。哦，俺讲嘞，别小猫腻嘞，多来过，但恁六公老麻烦。屁么屁么，我你那个面上那样没过，我你来过，叫一路回来。好老的话，叫一路不然俺都没有来嘛。当我讲不坚信你啊，别老实。好，我先把你介意起吧，来过。兄弟，你讲你爱介意那个来你啊，别老实过。让爸爸坚信你来过。要你没弄过你，哎妈，先来一个路，没弄过你表脸的过。哟，过，要哟啊嘛，对来生过，要你对来多嘛。shit， 哪个生？哟，过没弄过你，俺那个别路路里面去了，要我爸介意了。shit， oh my god， 爱介意那个来没过。讲你爱家伊那个来年啦，哟阿妈地来生活，哟阿妈地来做哪生？又咪咪变嘞，咪眼那个变落落来面面钱来啦，地来做又咪变嘞路，咪有表年咯，又伊又咪爱咪下来做哇，咪变保守咪咯，哟阿妈哟阿妈地来生活，哟阿妈地来生活，哟哇别讲那个，爱家不都猫年嘞？哦哟，哇！我马路要叫伊拉么子，要叫伊咪爱嘛，苦只钱也来咯，要咪咪也不收，爱就不收咪咯。哦，地来都哇，哇讲你嘞哇哟，啊，咩哇一路叫你哩，哟哇，哪个生要？要咪把讲嘞哇要可容易啊，不都伊来叫你生啦？要咪爱嘛哟，阿嘛地来都哇，讲你把讲你嘞哇可容易啊，哟阿嘛地生，他生要叫你生，咪来叫你生就阿来要，地来都哇。讲你爸讲你那个，万一也真嘞，你讲你对嘛？家里阿娘呢，比我嘛小辈多你家嘞，都苦了，苦完咯。我哋国家也来煮呗，要国家人那才知道嘛。阿皮话对嘛，路买地咯，路租地咯，得路比多些。我讲阿娘从乡里是多少涨价阿妹 ？School let's go， 还有我哪里讲？你讲你讲，要咩？地上我地来都咩阿娘对嘛？八六年来个，我嘛 School let's go， 乡里是咩咩涨价嘛？皮咩瓜？阿皮话不怎么总没钱你呢啊对嘛？
တင်ကားကြီးကိုတီထွင်နိုင်ခဲ့ပြီးတော့ဒီမှာလူစိုးလူမိုက်တွေတော့ငါဆုံးမနိုင်ခဲ့ပြီကွာ So let's go ဆရာကြီးဆီအမြန်ဆုံးသွားပြီအကြောင်းကြားလိုက်ကြဆိုကွာ Let's go A few moments later ဆရာကြီးဆရာကြီးကျွန်တော်ဆရာကြီးခိုင်းတဲ့အတိုင်းကျွန်တော်ပထမဆုံးအဲ mission မှာကျွန်တော်ကိုပိုင်တင်ကားတစ်စီးကိုကျွန်တော်တီထွင်နိုင်ခဲ့ပါပြီအဲနောက်ပြီးတော့ကျွန်တော်အဲ့တင်ကားနဲ့ဆရာကြီးစီကိုလာတဲ့လမ်းမှာဘယ်မှမသိလူစိုးလူမိုက်တွေကျွန်တော်တွေ့လိုက်တယ်ပါအဲ့အဲ့ဒါနဲ့ပဲကျွန်တော်သူတို့ကောင်းကောင်းကြီးဆုံးမပေးလိုက်တယ်အေးမင်းတော်ရဲကွာအေးရမ်းတော်ရဲအဲ့တော့မင်းငါခိုင်းတဲ့ပထမဆုံး mission ကိုမင်းအောင်မြင်စွာလုပ်နိုင်ခဲ့ပါပြီကွာ congratulation ပါအဲ့တော့နောက် mission တွေလုပ်ဖို့အစွမ်းဘာနောက်ကိုတစ်ချက်ကြည့်လိုက်ဟာဆရာကြီးဆရာကြီးနောက်ကဘာကားကြီးလဲဗျာเออအဲ့ဒါမင်းနောက် mission ကိုလုပ်ဖို့အတွက်ငါအဲ့ကောင်ကိုမင်းကိုပေးမယ်အဲ့ဒါမင်းအတွက်ပဲပြားတကယ်လားเออဒါမင်းအဲ့ကောင်တော့မင်းအလကားမရဘူးကွာအဲ့ကောင်နဲ့မင်းနောက် mission ကိုလုပ်ရမယ်အော်โอเคပါဗျာကျွန်တော်အိမ်ကိုပြန်ရဖို့အရေးကျွန်တော်ဘာမှစိုးလောက်ပါမယ်ဗျာဟာဟာဟာကြိုက်သွားပြီကွာဘာမှစိုးဟာလာเออဟုတ်ပြီကွာငါလည်းအဲ့လိုမျိုးကောင်တွေကိုလိုရှိနေတာကွာဟုတ်ပြီအဲ့တော့နောက် mission မှာမင်းဘာလုပ်ရမလဲဆိုတော့အခုငါတို့ရဲ့ဒီမျိုးပြင်ကလဲတော်ထဲမှာအကောင်ကြီးတောင်းချမ်းနေရလို့ငါကြားတယ်ကွာအဲ့တော့မင်းအဲ့အကောင်ကြီးကိုတွားပြီးရောနှိမ်နှင်းပြရမယ်ဗျာယာကင်းထဲမှာအကောင်ကြီးတောင်းချမ်းနေရလားဘာကောင်ကြီးလဲဗျာဒီအရာတော့ငါလည်းဘယ်လိုလုပ်ကြည့်မလဲကွာငါလည်းတည်င်းကြလို့ကွာပြီးတော့မင်းအဲ့အကောင်ကြီးကိုတွားပြီးတော့တက်ပြရမယ်အော်ဟုတ်ကဲ့ပါဒီဘာပဲဖြစ်မင်းကံကောင်းပါစေကွာအော်ဟုတ်ကဲ့ပါဗျာဘာလဲကွာငါတို့မျိုးပြင်ကရွာထဲကယာကင်းထဲမှာတဲ့အကောင်ကြီးတောင်းချမ်းနေတယ်ဘာကောင်နေလဲကွာဒီမောင်နေပေါင်းဘာကောင်နေဖြစ်လောက်လဲຢາກင်းနေမှာဆိုတော့မုံမာလွယ်ဟိုတော်ရိုင်းတရိစံနေချင်းသေးတို့ကြားတို့အဲ့လိုကြက်သစ်တို့လားမသိပါဘူးကဲဘာဖြစ်ဖြစ်ကွာညော်ဝေးဒီကားကြီးကသူတို့မိုက်တယ်ကွာဖြစ်လို့ရလားအိုးရရရရတန်းတန်းနဲ့လည်းဖြစ်လို့ရတယ်ကွာဘယ်လိုမျိုးကားကြီးလဲကွာတင်ကားလို့လို့ဘာလို့လို့နေသူတို့မိုက်တယ်ကွာရောဆရာကြီးခိုင်းတဲ့အတိုင်းပဲအခုຢွာထဲကလေကင်းနေကိုသွားပြီးတော့အဲ့အကောင်လေးကိုသွားပြီးနေနေကြဆိုကွာ Let's go အဲဆရာကြီးပြောတယ်ຢາກင်းဆိုတာဒီຢາກင်းလားမသိဘူးဟိုဟိုဟိုမဆိုပြီးအဲ့အဲ့အဲ့ကောင်းနေလားဒီလိုအဲ့အဲ့ဟွာနေမလားဟိုဘာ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 ပိုးပိုးစိတ်ပြန်နေဟုတ်တယ်ကွာပိုးစိတ်ပြန်နေယိုးဟောဒီကောင်းနေဟိုတောင်းချမ်းနေဟာဒါကစားရမပြေးနဲ့အောင်တေဆန်းကွာအဲ့မှာဟောຢາກင်းနဲ့မှာတောင်းချမ်းနေအကောင်းနေဆိုမင်းတို့လားဟာလားအောင်မပြေးနဲ့အောင်ပိုးစိတ်ပြန်နေဒီကောင်းနေကွာနေရာတိုင်းလို့လို့မလားကွာဟောမှာလေဒီကောင်းနေကဟိုအန်တမန်ရဲ့အကောင်းနေလားမသိဘူးနော်shit oh my god မတည်သေးဘူးယောအမတည်လိုက်ဆန်းကွာယောအမတည်လိုက်တော့ကြံလေးလာဘယ်ကောင်ကြံလေးလဲအဲရောင် oh shit what ဘာဖြစ်တာလဲကွာကြောက်ရငါမိုင်းမိသွားလားမသိဘူးနော်ခုနပေါက်ကွဲသွားတယ်ဟုတ်မှလို့ရတရားရောကများထောင်ချောင်းစင်သားလေးလာခုတော့တခုပဲနော်အဲရောင်ကြီးမရောက်ဆိုရင်အကောင်လေး oh မကြံလေးယောအဲရောင်မပြင်းနဲ့လာခိုင်းဆန်းယောအမယောကြီးအကောင်လေးအများကြီးပဲ shit ဒီကောင်လေးကိုမင်းတို့ကောင်လေးလာယာကင်းထဲမှာအဲရောင်ယောအမတည်လိုက်ဆန်းယာကင်းထဲမှာတောင်းချမ်းနေရကွာ oh shit ဘာကောင်လေးကOh my god yo အမတေးစံကွာကျွန်မရဘာတူလဲကွာ yo တေးလိုက်စံကွာအမမင်းကောင်းဘာတူလဲစင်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 မင်းဒီကောင်းဘာကောင်းလဲကွာအဲဟောင်ပြန်စံရောင်မင်းမျက်နှာကိုပြန်စံရောင်ဒီကောင်းမျက်နှာမှာလည်းမျက်နှာဖုံးကြီးစွတ်တာကွာဘာကြီးလဲကွာတခုတော့တခုပဲနော်မုံမော်လည်းဒီကောင်းနေငါတို့ဒီယိုလာမယ်မင်းသိလို့တက်တမဲ့ထောင်ချောက်စင်တာကလည်းဖြစ်တော့တယ်ကွာအဲကြောင့်မငါခုနကမိုင်းနေမိသွားတာအချို့မပြုံငါတို့ကားပေါ်ကဆင်းလို့တော့မဖြစ်ဘူးနော်ဟောင်ငါတို့ကိုတရားတော့ကြံစီတာပဲဖြစ်တော့တယ်ကွာဟုတ်တော့တယ်ကျတ်ဘယ်ရောက်ကြလဲအကောင်ကြီးကြံသေးလားကြံတော့ကြောက်ထင်းနေနော်ဟုတ်ပြောပြီဘာဖြစ်ဖြစ်အားတို့ဆရာကြီးခိုင်းတဲ့အတိုင်းဒီမှာຢາກင်းထဲမှာတောင်းချမ်းနေတယ်ဒီမှာဟိုပွဲစိတ်ပြန်နေလို့တော့နေနေပြီးသွားကြီးကွာဒီပွဲစိတ်ပြန်နေကနေရာတိုင်းလူလိုမှာကိုရှိနေရနော်အန်တမန်ကလည်းဘာလဲကွာသူ့ပွဲစိတ်ပြန်နေကိုသူကောင်းကောင်းကြီးမထိန်ချုံနိုင်ဘူးလားဟိုဟိုမဟိုမနောက်တစ်တခေါက်တွေ့ဟိုမဟိုမတွေ့ပြီတွေ့ပြီဟိုမဒီကောင်းကောင်းကြီးလာစမ်းဒီပွဲစိတ်ပြန်နေကိုတတ်မှဖြစ်မယ်ကွာကောင်းကြီးကအကြီးယိုးအမတေးစမ်းတေးပြီလားယောက်တေးလိုက်တော့အမတွေ့လားဟိုယပြန်ထွက်လာသေးတယ်လားယောကွာမတိလိုက်တော့အမမင်းကိုကားနဲ့တက်ချိန်ပြီးမယ်တိလိုက်တော့ပွဲချိန်ပြန်နေ alright ကြံသေးလားဟုတ်ပြီမကြံတော့ဘူးနော် right အဲ့ဒီတော့ຢາກင်းထဲမှာတောင်းချမ်းနေပွဲစိတ်ပြန်နေအကုန်လုံးတက်ပြီးသွားပြီဆိုတော့ကဲဒုတိယ mission လည်းပြီးသွားပြီကွာအေးရဆရာကြီးစီသွားကြစို့ကွာ let's go a few moments later တာတရာတာတာတရာတာအားဘာလဲမရှိမှလူကြောက်ပါလားဟာတောင်းငါဟိုအစ်စ်တရေကောင်းမလားဟဲ့မင်းအစဉ်ပြေးရလားကွာဘာဖြစ်တာလဲဟဲ့ပြေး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 ငါတို့စီကိုလာနေဟမ်ဘာလဲကွာငါတို့စီကိုဘာလာလဲကွာ Oh shit what the hell လူဆိုးရကားပေါ်မြင်မတက် Oh shit မြင်မတက်ရေကောင်းဟိုမှာမင်းပြေးလာနေပြီကွာယောယောကွာအမတေးလိုက်စမ်းကွာဒီကောင်းကြီးကဘာကောင်းကြီးလဲကွာယောအမယောကွာအမတေးလိုက်စမ်းယောအမဟိုမှာပုံးကြီးတပုံးမလားဟဲ့မုံးမလို့ဒီကောင်းကြီးဒီပုံးကြီးကိုလိုချင်နေကြလားမသိဘူးဟုတ်တယ်ဟုတ်တယ်တပတ်ကြီးတယ်ဟိုပုံကြီးမလားဒီပုံကြီးထဲမှာဘာရှိတယ်ကွာဖွင့်ကြည့်အောင်မယ်ဖွင့်ကြည့်အောင်မယ်ကျော်အေးဟိုဝတ်တယ်ဟိုလွှဲတော်တော်ကြီးကွာ
လာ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 မြမလာအများဆုံးအားလို့စစ်တက်တယ်ကိုပြန်သွားကြစို့ကွာဒီမှာမလုံးကြုံဘူးကွာမြမတက်အေးကောင်တက်ပါဆုံးလို့ကွာအေးကောင်အော်ရမတက်ကြီးကြီးရနေအေးပါကွာမတက်ဘူးဆိုရင်နေခဲ့လိုက်တော့သွားငါလည်းအဲ့လောက်ဒီမှာစောင့်နိုင်တော့ shit ရောရုံးရှင်းမှာဘာကောင်းနေလဲကွာ what ဟိုင်လေကခုနကောင်းနေလားဟုတ်တယ်ကွာခုနကောင်းနေပဲယောအမသေဆန်းကွာဒီကောင်းနေဒီမှာဘာလို့ဖို့ chance နေကြရလဲမသိဘူးယောကွာယောကွာတကူရတကူရနော်shit yo yo အမယောကွာမတေးဆိုင်ရောင်းဝေးနေရာတိုင်းလို့လို့မှအများကြီးပါခေါင်းလေးဘာကောင်းနေလဲကွာယောအမဘုံမှာလည်းဟိုမဲဘုံကြီးကိုကာကွယ်စောင့်ချောင်းနေကြလားမသိဘူးနော်ဟုတ်တယ်ကွာโอ้ shit ပြစ်တယ်โอ้ကြီးဟိုဒီမှာတင်ငါကြီးဟာဟာယောဘုံမှာလည်းဒီကောင်းလေးဒီတင်ငါကြီးကိုဟိုကာကွယ်စောင့်ချောင်းနေတာဖြစ်တော့တယ်ကွာဟုတ်တော့တယ်ယောအမတေးဆိုင်ဟုတ်တယ်ဒီမှာယောအမတွေ့ပြီတွေ့ပြီရောင်းတင်ငါဒီမှာတင်ငါကြီးတွေ့ပြီဒီတင်ငါကြီးကိုငါအကွိလောက်ရမယ်ကွာဒီမှာဒီတင်ငါအစုတ်ကြီးကိုโอ้ยโยว่าเตยซะโอ้ my god โยอะมาเตยได้ตอกว่ะโยอะมาโหพี่กว่าจิมาติงาอสุจีโหตุ่ยพี่ตะเกลุตางาติติงาอสุจีโหอัปเกรดลงနိုင်แก่เลยสวยเนาะลงว่างาอมายซาติงายะตวนในเนกว่ะโหพี่โหพี่งาซิดะเดยะลูกิโตตั้วเปียวอาจารย์จ้ามาขึ้นเมกว่ะ let's go ว้าอัลวินอัลวินเมยันตอกเวกว่ะเดี๋ยวเราซิดะมาเปี่ยวซ้องนี่แหละติงาอีโกเมชาปุยตุ่ยชื่อနိုင်แก่เลยเมตะเกลเวตอกเลยกว่ะအော်ဟုတ်တယ်ဗျာကျွန်တော်လဲဇာကြီးခိုင်းနေဟိုလဲရတဲ့ကဟိုအကောင့်တွေကိုတက်ပြီးတော့အပြန်လမ်းမှာအဲ့လူဆိုးတွေကိုတွေ့လိုက်တယ်ဗျာအဲ့လူဆိုးတွေကအဲ့တင်ငါးကြီးကိုသူတို့ကာကွယ်စောင့်ရှောက်နေလို့ကျွန်တော်အဲ့လူဆိုးတွေအကုန်တက်ပြီးတော့အဲ့တင်ငါးကြီးအဲ့မှာရှိရဲဆိုတာဆရာကိုအကြောင်းကြားလိုက်တာအေးကွာအမှန်တကယ်တော့အဲ့တင်ငါးကြီးကငါတို့ရဲ့တင်ငါးကြီးကွာအဲ့ကောင်တွေကငါတို့ဆရာနေခိုးယူထားတာကွာဗျာဟာလာဩအဲ့ဒါအကြောင်းမလို့ကိုသူတို့ဘာလို့အဲ့နားလေးမှာရှိနေရလဲဆိုတာအေးကွာဟုတ်တယ်ဘာဖြစ်ဖြစ်ကွာငါတို့ရဲ့ပျောက်ဆုံးနေတယ်အမိုင်စားတင်ငါးကြီးကိုမင်းရှာပွေနိုင်ခဲ့တဲ့အတွက်ဒီမှာငါးတော်မှာမင်းအတွက်နောက်တဲ့တင်ငါးတစ်စီးဝေါ Oh my god ယောဝီဒီတင်ငါးရဲ့တော်မိုက်တာပဲဗျာစစစရိုက်တာကျွန်တော်အတွက်လားဗျာအေးဟုတ်တယ်ဘောကွာမင်းအတွက်ပဲဒါမဲ့ငါဒီတင်ငါးကြီးကိုတော့မင်းကိုအလကားမပေးဘူးနော်ဒီတင်ငါးကြီးနဲ့မင်းနောက်ထပ် mission တွေလုပ်ရမယ်ကွာအော်โอเคပါဆရာကြီးဆရာကြီးကျွန်တော်နောက်ထပ် mission တွေခိုင်းပါကြက်တက်လို့ခိုင်းပါဗျာအဲကျွန်တော် mission တွေအကုန်လုပ်ပြီးရင်တော့ကျွန်တော်အိမ်ပြန်မယ်နော်ဒီပါကွာမင်းကိုအိမ်ပြန်ခွင့်ပြုပါမယ်ဟုတ်ပြီအဲ့တော့နောက် mission ကမင်းဘာလုပ်ရမလဲဆိုတော့အခုငါတို့ရဲ့မြို့ပြင်မှာဘားထောင်ဆိုရဲမွေးရာစာဂိုင်းကောင်းဆောင်ကြီးကဝီဆိုရဲစီးကြောက်ပင်တွေကိုစိုက်ပြိုးထားတယ်ကွာအဲ့ဒါကြောင့်မလို့အဲ့ဝီစီးကြောက်ပင်တွေကိုမင်းသွားပြီးတော့မင်းမီးရှို့ပြရမယ်မင်းတည့်ရတဲ့အတိုင်းပဲအဲ့ဝီဆိုတာကလူတွေကိုဆွဲလဲစေတယ်အထူးသဖြင့်လူငယ်တွေပေါ့ကွာအဲ့စီးကြောက်ကြောင့်လူငယ်တွေအခုတလောအခုရပိုင်းပျက်စီးနေကြတယ်အဲ့ကြောင့်မလို့ငါတို့နိုင်ငံရဲ့အဓိကကျေပွန်လေးတွေဖြစ်တဲ့လူငယ်တွေမပျက်စီးအောင်လို့မင်းအဲ့လေယာကင်းတဲ့ကဝီဆိုရဲအပင်တွေကိုသွားပြီးတော့မင်းဖြတ်စီးပြရမယ်ဟုတ်ကဲ့ပါဗျာကျွန်တော်ဆရာကြီးခိုင်းတဲ့အတိုင်းပဲအခုကျွန်တော်လေယာတဲ့ကအဲ့စေးကြောက်ပင်တွေတော့ပြန်ဖြည့်စီးပါမယ်။အေးဟုတ်ပြီ။ဒါပေမဲ့တတိယတော့ထောင်းတော့အဲ့လေခွင်းမှာရှိရမွေးရာစာခိုင်းကောင်းဆောင်ကအတူမှာလူအင်အားတော်တော်တောင့်နေကွာ။ရောတတိကြီးကြီးထောင်းပါ။ဟုတ်ကဲ့ပါဆရာကြီး။ Alright ။ပြီးတော့ခုဆရာကြီးပြောတဲ့အတိုင်းပဲမြို့ပြင်ကလေယာကင်းထဲမှာမွေးရဲ့ရာစာခိုင်းကောင်းဆောင်ကဝီဆိုရဲစေးကြောက်ပင်တွေကိုစိုက်ပြိုးထားတယ်။အဲ့တုန်းကအဲ့စေးကြောက်ပင်တွေတော့ပြီးရောဖြည့်စီးပြရမယ်ကွာ။အိုးရောတင်ကားကြီးကတော်တော်မိုက်တယ်ကွာ။ Alright ပြစ်လို့ရလားမသိဘူး။ဟိုမီးရောဟာယမင်းနဲ့မောက်လို့ရတယ်ဟာကျန်းတာပေါ့ကွာငါဒီတင်ကားကြီးကိုဒီတိုင်းပြစ်လိုက်ရပြစ်လို့ရတဲ့တင်ကားကြီးထင်းနေရကွာဘယ်ဥပမာမလို့ဒီမှာမင်းနဲ့မောက်တဲ့တင်ကားကြီးဩအဲ့ဒါအကြောင်းမလို့ဩအတိတော်ကြီးကွာဆေးကြောက်ပင်တွေကိုဒီမင်းနဲ့ဖြတ်စည်းပြစ်ခိုင်းနေတာကိုကွာဟုတ်ပြီဟုတ်ပြီအတိတော်ကြီးကွာအဲ့တော့ဆရာကြီးခိုင်းနေတဲ့အတိုင်းပဲအခုမျိုးပြင်ကအရာခင်းတဲ့ကိုသွားပြီးတော့ဆေးကြောက်ပင်တွေကိုသွားပြီးတော့ဖြတ်စည်းလိုက်ကြစို့ကွာ Let's go A few moments later အော်မတူဘီဒါတော့ we been in it နဲ့ကွာဟုတ်တယ်ဟုတ်တယ်ဒါတွေကိုလာပြီးမီးရှို့ပြရမယ်ယောကွာအမလူဆွဲလန်းစီတဲ့ယောကွာအမအပင်တွေလျှော်ဆန်းကွာဒီအပင်တွေကြောင့်ငါတို့နိုင်ငံရဲ့လူငယ်တွေပျက်စီးရတာကွာအော်ယောကွာကုန်ဖြတ်စီးပြမယ်လာမပြောနဲ့ကွာနော်မနီမင်းတို့ဘာပြောပြောကွာငါအမုန်းခံပြီးတော့ဒီအရေးဖြတ်စီးပြမယ်ကွာယောကွာငါတို့ရဲ့နိုင်ငံရဲ့အနာဂတ်တွေကငါတို့ရဲ့လူငယ်တွေပဲပြီးတော့ဒီလူငယ်တွေဒီအရေးကိုမဆွဲလန်းစီဖို့ငါကြိုတင်ပြီးတော့ငါလုပ်ရမှာပဲကွာငါ့ကိုကြိုက်တယ်လို့မောင်းကြပါစေကွာငါ့ကိုစင်ကြပါစေယောကွာတေဆန်းကွာမင်းကဘာကောင်းလဲကွာအမယောဆန်းဒီကောင်းနေဘာကောင်းနေလဲကွာဟုတ်မှလို့ရတာမိုးရဲ့ကိုင်းကောင်းဆောင်နေတင်နေကွာယောကွာမတေဆန်းမင်းတို့မီးရှို့တက်ပြီမဟုတ်လားမင်းတို့ကောင်းနေကလူငယ်တို့ဖြက်စီးပြင်နေရပဲကွာမင်းတို့ကြောင့်မလို့လူငယ်တွေငါတို့ရဲ့အနာကက်အလင်းတန်းလေးလူငယ်တွေဖြက်စီးရတာကွာတေဆန်းကွာဖတီးပုတ်ဟမ်ကုန်ဖြက်စီးပြင်မှာလာဆန်းကုန်မီးရှို့ပြင်မှာယောအမလာဆန်းဩကွာအမယောဒီစေးကြောက်ပင်တွေကြောင့်မလို့ငါတို့လူငယ်တွေဖြက်စီးရတာကွာကုန်မီးရှို့ပြင်မှာကွာအော်မတကောင်တွေ့ပြီလာဆန်း
อย่าไม่อย่ามาพี่เนี่ยมีนกกองนี่เจ้าย่อกว่ามาตีซะไอ้ยาวมาปลากว่าฮะย่อกว่ามาย่ออ๋อซอยเราด่างอาประกาศก่อนเนาะมาไอ้ยาวนี่กองนี่ตัวตรงนี้อะไรกองนี่แบบแล้วกว่าจ่าวอะไรกว่าลาซะยังไม่ถอดไปจ้องไปไหมย่อมาฟัดดีบุตีซะกว่าย่อมาตีได้ย่อมาไอ้ยาวมีนกราดีซีเจ้าไปเนาะสายพิวเลยกองนี่ย่อกว่าฮะมีนกจำมันลุงเอ๋ยเปียซีอาตีลากว่าตีได้เด้อจาวะเลยกว่าลาซะจาวะเลยย่อกว่ามากองมีหลองซะย่อกว่ามาเป้อ๋อย่อซะกว่ากองมีช่อไปมาเหี่ยววีอ๋อมะลิย่อกว่าดิอะแน่ตลอดซวยเลยกว่าอ๋องาเรามาลีบอเปลี่ยนตัดขึ้นละวีกว่าดิอะแน่นี่ชูไล่ลงงาตลอดมูนี่วีดิมาลีบอมาล้วนนี่วีย่อกว่ามาดิกายจําหลงงาเราลุงเหงดิเป็ดซี้ย่าล่ะกว่าย่อกว่างาเราต้ายพี่อะนาคักกะลุงเหงดิเบ้กว่าลุงเหงดิตายโหมะซวยแลนตึนมูกว่าย่อซังกว่าอะมาย่ออะมา1 hour later โอ้ยมะลีๆๆดิซี้จอกเปิ่นนี่โหเป็ดซี้โพ่อะตอตอเล้กโหเฉิงอยู่ไล่เดกว่ามะลีๆลาๆงาเราไอ้เปลี่ยนจ้าซุกว่าล่ะซี้จอกเปิ่นนี่แหละอกงโลเตยตวายซิรอฮะ wait what ย่อยดิบ่งาเราตึนอะบ่บดุเล้กว่า wait what the hell ย่ออะล่ะบากงนี่เล้ฮะย่อนี่ๆๆบ่บากงนี่แหละกว่าดิก็บาเล้กว่ากะเนี่ยล่ะย่อโจกว่าอีล่ะย่อโหมาอะล่ะบาอีเล้โจย่อวีโจต้านี่ฮะ what the hell ดิโจต้านี่อ่ะเบี้ยนี่ยောက်ล่ะแล้วกว่าย่ออะมาย่อกว่าเตยซะย่อย่อวีย่ออะมาย่อวีบลูขึ้นล่ะแล้วกว่าย่อลงจ้าบ่ย่อวีย่อวีตะกุอินอะลงตะกุอินอะลงงาเราเนี่ยเอาเทนดิโจต้านี่อายุนานกว่าย่อกว่าอายุชงโหไต่ขั้นไงไล่อ่ะแล้วกว่าย่อกว่าย่อวีดิโจต้านี่อ่ะเบี้ยนี่บลูยောက်ชาล่ะแล้วกว่าชิลงจ้าบ่ย่อวีอายุเว้ยกว่าตะคู่ลงบ่ย่อวีเตียวๆกูขอบ่าวกว่ามารู้เนี่ยเอาเทนดิโจต้านี่โหมนายนานกว่าย่อดิกองนี่ตลอดมาไล่ตากว่าย่อบลูผิดๆงาเราสิโหยောက်ล่ะแล้วกว่าเบกองตะดิ้งปุ๊ไล่ตาเลยย่ออะมาเตยได้ซ้ํากว่าลงจ้าบ่ว่าย่ออะมาย่ออะมาเตยได้ซ้ํากว่าย่ออะมามีนกองนี่อ่ะเนี่ยอะมาย่อกว่ามาเตยได้ย่ออะมาย่อกว่ามาเตยได้ตกกว่าชิดกว่าย่อวีดิโจต้านี่ตลอดยุบซูล่ะเว้ยกว่ายุบซูๆอยู่ตานี่อะมาเตยได้ซ้ํากว่าย่อซ้ํากว่าอะมาเตยได้ตกอะมาตลอดยุบซูเนี่ยอยู่ตานี่บาล่ะกว่ามีนกจอมลงงายุบซูได้กู้กองมั้ยตัวซ้ํามีนกกองนี่งาหน้าโหมากั่นแน่ซะเตยไล่ซะจานนี่ล่ะเว้ยกองจานนี่แหละย่อมีป้งมานี่งาไม่ออกเนี่ยได้ไม่ออกเนี่ยได้โหไอ้มามีนกองนี่อ่ะดีแล้วอจี้อยู่ไม่ออกมาเนี่ยเอาเนี่ยทีนั้นย่อมีนกองนี่ถั่วนี่เด้โหลมีนกองนี่ดีแล้วจี้เนี่ยออลไรท์อยู่ตานี่อะกองลงเนาะเตยตัวพี่ลาๆๆงาเราอเมียนซุเซียอีซี่ตัวจ้ะซุกว่าดิกองบากองเลยกว่าดิติงาบ่มาเอ้กะเนี่ยจูกาล่ะย่อบาเลยกว่ากระงเนาะกระงเหมกว่าเมียจูกาอสิล่ะจูกาอตุล่ะเอ้ยูยูเฮ้ยโอลีโลบายดิโอลีโลบายยูยูโอลีโลบายดิโอลีโลบายหายลงๆจับมาโอลีโลบายเฮ้ย what the hellพังแล้วกว่าดิกองตัดปิดไล่ออกมาเลยจาบาดิกวนมิงงาชิมาลากะเนี่ยยู what พี่โอลีแกเนี่ยปิดตาแล้วบ้ามันปิดปูอ่ะฮะ what พี่โอลีบากองนี่แหละกว่าเนี่ยจောက်ลาบีตอยปี้บีเปียวปี้บีปี้บีพี่โอลีดิกองแกเนี่ยปิดตาแล้วบ้ามันปิดปูอ่ะกะกะโลกองนี่โหลเอ้ยบากว่ากองเนี่ยกองเนี่ยกะนี่ไล่ตัวเนาะดิกองมีชู่เลยอ่ะลาลาซะมีชู่จิมั้ยโยอะมามีหลองซะเอ้ยโอลีมีแล้วไม่หลองเฮ้ยบากองนี่ลงเนาะไม่ตีอู้ what the จูกาอีล่ะบากาอีล่ะไม่ตีอู้เฮ้ยจောက်ๆเสียลิบีลิบีเฮ้ยบาผิดกว่ามาเสียไอ้ค้านเนี่ยอาจารย์ดิมาวีอเปนนี่โหรอมีชู่ปิบีซอดางามิชั่นปี้ตัวอยู่เจนแน่กิซ่ารอเจนแน่ลูกนี่ชิ้นได้มั้ยโอเคอีรอเสียไอ้สิเปลี่ยนตัวจ้าซอกว่า let's go a few moments later เสียไอ้เสียไอ้ကျွန်တော်ဆရာကြီးခိုင်းတဲ့အတိုင်းပဲအဲယာကင်းတဲ့ကဝိပင်တွေကိုကျွန်တော်မိရှုပ်ပြီးတော့ဖြည့်ဆည်းပြလိုက်ပါပြီ။အေးမင်းတော်တယ်ကွာ။အဲ့လိုဖြစ်နေရမှာကွာ။အဲ့ဝိပင်တွေကြောင့်ငါတို့ရဲ့နိုင်ငံကလူငယ်ဖြည့်ဆည်းနေတာကွာ။အပြည့်ပဲကွာမင်းငါတို့နိုင်ငံရဲ့အနာဂတ်လူငယ်တို့ကယ်တင်နိုင်ခဲ့တဲ့အကြောင်းမင်းတို့ဟာတကယ်ပဲကိုယ်ယူမိရကွာ။အာအဲ့လိုလုပ်ရပါလေဗျာဟုတ်တာဗောဗျာဆရာကြီးပြောတဲ့အတိုင်းပဲဒီဝိပင်နေကြောင်းတာကျွန်တော်တို့လူငယ်တွေပျက်စီးရတာဗျာအခုခေတ်ဆိုပိုဆိုးတယ်ဗျာလူငယ်တွေအဲ့အပင်တွေကိုတော်တော်လေးကိုဆွဲနှမ်းကြနေပြီဗျာကျွန်တော်ပြောတော့မပြောချင်ဘူးဒါပေမဲ့ပြောလိုက်ပါမယ်ဗျာကျွန်တော်အမုန်းခံပြီးတော့ပဲပြောလိုက်ပါမယ်တကယ်ပြောတာပါဗျာကျွန်တော်တငယ်ချင်းတွေတောင်မှအဲ့လိုမျိုးဟာတွေ
တုံးနေကြတယ်ဗျာသိရမလားအဲ့အပင်နေကြောက်မယ်ကျွန်တော်တို့အဲ့လိုမျိုးပေါ့ပတ်စံနေအကုန်ဆုံးရှုံးရတယ်ပစ္စည်းဥစ္စာတွေအကုန်ဆုံးရှုံးရတယ်ပေါ့ဗျာခုလူငယ်တွေအဲ့အရာတွေတော်တော်လေးကိုတုံးဆွနေကြပြီဘာဖြစ်ဖြစ်ဗျာကျွန်တော်အခုလိုမျိုးကျွန်တော်တို့နိုင်ငံရဲ့အနာဂတ်မျိုးဆက်တဲ့လူငယ်တွေကိုခုလိုမျိုးလှုပ်ပေးနိုင်ခဲ့တဲ့အတွက်ကျွန်တော်တကယ်ပဲဝမ်းသာမိပါတယ်အဲ့ဒီတော့ဆရာကြီးကျွန်တော်နောက်ထပ်ဘာမစ်ရှင်တွေခိုင်းအောင်မလဲဟုတ်ပြီကွာအဲ့ဒီတော့မင်းနောက်ဆုံးလုပ်ရမယ်နောက်ဆုံးမစ်ရှင်တစ်ခုပဲလိုတော့ပါတယ်အဲအဲ့ဒီမစ်ရှင်ကမင်းဘာလုပ်ရမလဲဆိုတော့ဟာအခုငါတို့ရဲ့အဲဟိုးနာလီယာမင်းဟိုစိတ်ယုံကြီးကိုသိရမလားအာစိတ်ယုံလားအော်စိတ်ယုံသိရလေအေးအဲစိတ်ယုံကြီးတဲ့မှာနောက်ထပ်ငါတို့ရဲ့ရန်သူလူဆိုးကြီးတောင်းချမ်းနေတယ်ကွာဒါမဲ့တတိတော်ထားတော့သူကငါတို့ဒီစစ်တပ်ရဲ့အမိုင်စားတင်ကားကြီးကိုခိုးစော်လာကွာပြီးတော့အဲတင်ကားကြီးကိုငါစီကိုပြန်ကျူလာပြရမယ်ဒါတော့မင်းရဲ့နောက်ဆုံးမရှင်ပေါ့ဒါပေမဲ့မင်းတတိတော်ထားတော့တင်ကားကြီးကဒီငါတို့စစ်တပ်မှာအကျန်းဆုံးဆိုတော့တတိတော်ကြည်တီထားမှာဖြစ်မယ်ကွာအော်ဟုတ်ကဲ့ပါဆရာကြီးဒီမရှင်ကနောက်ဆုံးမရှင်ဆိုတော့လေကျွန်တော်ဒီချားလေးတတိထားပြီးတော့ကျွန်တော်ဂယူစားပြီးတော့လောက်ပါမယ်ဗျာအေးဟုတ်ပြီဟုတ်ပြီရောငါတို့နောက်မှာစုံကြရပေါ့ဟုတ်ကဲ့ပါဆရာကြီးကဲအဲ့တော့ဒါငါရဲ့နောက်ဆုံးမရှင်ပဲဒီနောက်ဆုံးမရှင်မှာဘာလုပ်ရမလဲဆိုတော့အခုအစိတ်ယုံထဲမှာတဲ့ဒီစစ်တပ်ကအမိုင်စားတင်ကားကိုခိုးပြီးတော့တောင်းချင်းနေလူဆိုးတွေရှိတယ်တဲ့အဲ့တော့ငါအဲ့လူဆိုးတွေတွားပြီးတော့ဆုံးမပြီးတော့အဲ့အမိုင်စားတင်ကားကြီးကိုဒီစစ်တပ်စီကိုပြန်ပြီးတော့ယူလာပေးရမယ်ဒါငါရဲ့နောက်ဆုံးမရှင်ပဲအဖြစ်အဲ့တော့အခုအဲ့စိတ်ယုံပြည့်ကြီးရဲ့တွားပြီးတော့ဒီကောင်းလေးကိုတောင်းချမ်းနေတဲ့လူဆိုးတွေကိုတွားပြီးတော့ဆုံးမပေးလိုက်ချင်စုကွာ Let's go အမစိတ်ယုံကြီးကိုတော့တွေ့ပြီအဲအဲ့စိတ်ယုံထဲမှာထင်တယ်ကွာအနည်းပေါင်းဒါဘယ်သူလဲကွာမမောကဒါငါဖွဲ့ငါဘက်ကလူချင်းနေဟဲ့လို့ခမရအစင်ပြေလားဗျာလူပြေပါလေကွာအေးအောင်အောင်အဲ့စိတ်ယုံထဲမှာလူဆိုးကြီးတကောင်တောင်းချမ်းနေတယ်ကွာအဲ့ဘက်ကိုမတော်နဲ့အာဘယ်ရတာအဲ့ဘက်ကိုကျွန်တော်သွားဖို့ဒီကိုရောက်လာခဲ့တာပေါ့ဗျာခင်ဗျာကျွန်တော်တင်ကားပေါ့တက်မလားမတက်ဘူးလားအော်ရောမတက်တော့ကွာမင်းမနေမင်းသွားလိုက်တော့ဟောအေးပါဗျာဟုတ်ပြီဟုတ်ပြီတော့ဒီစိတ်ယုံထဲမှာလူဆိုးတွေတောင်းချမ်းနေရလို့ပြောတယ်ကွာဟုတ်လားမဟုတ်လားတစ်ချက်သွားကြည့်အောင်မယ်တော့အမိုင်စားတင်ကားကြီးဆိုတော့ဘာတင်ကားကြီးများဖြစ်လာလဲ Holy shit ဟိုမှာဟိုမှာတွေ့ပြီဟိုရှေ့ကတင်ကားကြီးလားမသိဘူးဟုတ်လို့တယ်ကွာဒီတင်ကားကြီးပဲဖြစ်လာစေဟောရောဟုတ်တယ်ကွာဟိုရောဘာတွေဖြစ်နေကြလဲဘသူတွေနဲ့ပြင်နေကြလဲ Oh shit ငါဒီတင်ကားကြီးကိုဘယ်လိုလုပ်အောင်ပြင်ရမလားဟောကြာရယ်ကွာယောအမနီးနဲ့မောက်ပြင်မလားဆန်းရောက်နေခုခုချက်နဲ့တော်ဆန်းရောက်မင်းခိုးတာရယ်တင်ကားကြီးကိုပြန်ဖိဆန်းရောက်ဟိုတင်ကားကြီးတော်တော်ကြမ်းလိုက်တာကွာစိတ်ယုတ်တင်ကားကြီးလားမသိဘူးဟိုမှာပြင်းတယ်လို့ပြောနေတယ်ကွာဟိုယောကွာမမီရှုပ်ပြင်မယ်ယောကွာဟိုကျော်ကွာရတင်ကားရထွက်စမ်းမြို့တင်ကားရထွက်စမ်းလို့ပြောနေနော်ယောမပြေးနဲ့မင်းငါလည်းကပြေးလို့လို့မင်းများထင်နေလားကွာ Oh shit no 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 ကပြေးလို့မဖြစ်ဘူးကွာအလုတ်ခံတော့မဖြစ်ဘူးနော်ယောမပြေးနဲ့နမ်းပိတ်မှဖြစ်မယ်လာစမ်းနမ်းပိတ်ရမယ်လမ်းပိတ်ရမယ်လာစမ်းတွေ့မယ်ဒါပြေးလားလာစမ်းတင်ကားရထွက်စမ်းရမြို့ပိတ်လိုက်ပြီတင်ကားရထွက်စမ်းရ Oh yes ဒါပဲကွာဟိုငါတင်ကားရသွားပြီဘယ်ရောက်သွားပြီလဲပျောက်သွားရဟဲ့ဟိုဒီကောင်ကိုပျောက်နေရလားကူတ်ကူပဲနော်ပျောက်တော့ပျောက်တော့ဘယ်မှာလဲရောမင်းတို့ကောင်တွေဘယ်လိုပြစ်နေရလဲကွာကောင်တွေပြစ်တော့ပြစ်နေရပဲကွာဟုတ်တယ်ကွာတင်ကားတွေကောင်ကိုပျောက်နေရကောင်ဟိုမှာဟိုမှာရော့ကွာမတီးဘူးကွာရှောက်ပြစ်လိုက်တော့ရော့ကွာအမကျော်ဆုံးကွာဟုတ်တယ်ဟုတ်တယ်ဒီမှာဒီမှာသွေးတွေတော့ထွက်နေတယ်ဒီလိုလိုကရှို့ခန်းနဲ့တစ်ချက်တော့ပြစ်ကြည့်မယ်ဒီမှာဒီမှာဒီမှာရော့အမတေးလိုက်တော့ကွာတေးသွားရင်လည်းဟုတ်တယ်ဟုတ်တယ်တေးသွားရင်ဟာဟုတ်တယ်ဒီမှာဟောမေဘီလေးကကိုပျောက်နေရကိုဒီမှာသွေးတွေထွက်တာတွေ့လားခန်းနဲ့ပြစ်လိုက်တာတော်ပါသေးရဲ့ကွာဟိုးဖျော်ရီဘာဖြစ်ဒီမှာငါတို့တင်ကားကြီးကိုခိုးထားတဲ့ကောင်တော့တေသွားကြီးကွာဟိုမှာဒီကောင်တော်တော်လေတဲ့ကောင်ပဲကွာကိုပျောက်ထားတွေ့လားအနည်းမောင်ဒီကောင်တွေကဘယ်ကိုပြင့်နေရလဲကွာတေသွားကြီးလေကွာမင်းတို့ကောင်နေရတာဟာဒါငါတို့ဘက်ကကောင်နေတာချိုးသားကြီးလို့လို့ဘာကြီးလို့လို့နဲ့ခေဘာဖြစ်ကွာဒီမှာခိုးခံထားတဲ့တင်ကားကြီးကိုရလာခဲ့ပြီဟိုးရောတင်ကားကြီးကတော်တော်ကျန်းတာပဲကွာစိတ်ယုတ်တင်ကားကြီးထင်တယ်ကွာဒါလားစစ်တပ်တွေကိုပြန်ကြစကွာ Let's go သွားမယ်တိုင်းမလားမလိုက်ဘူးလားအော် sorry ကွာငါလည်းမတက်နိုင်အောင်မင်းငါရှိရနေဟိုတော့ဒီကလုံနေအောင်တော်ကြီးကမခေါ်တော့ဘူးရောဘာဖြစ်ဖြစ်ဒီမှာဆရာကြီးခိုင်းနေတင်ကားကြီးကိုတော့ပြန်ပြီးတော့ရလာနိုင်ခဲ့ပြီရောငါရဲ့နောက်ဆုံးမရှိရလဲအောင်မြင်ဆောင်ပြီးဆုံးတော့ပြီကွာအိုးရောအေးနေကဒီကောင်လေးမမြင်ဘူးကွာစကားတွေပြောနေရတယ်ရောကွာပြပွဲစိတ်ပြန်နေပွဲစိတ်ပြန်နေတေဆန်းကွာရောပြီးဟိုတင်ကားကြီးကျန်းနေအိုးဟိုတေးလိုက်တော့မှာဟိုဟိုဟိုကျန်းလိုက်တဲ့တင်ကားအော် sorry sorry ဟိုမတော်တဆခိုင်းပြီးတော့အစင်ပြေးရလားငရေပြီတောင်ရောက်သွားပြီးရောအစင်ပြေးရလား Oh my god ယောတင်ကားရတော်ကျန်းတာပဲကွာ Let's go ယောယောတင်ကားပေါ်မှာပထမဆုံးဒီလိုအမိုင်စားတင်ကားရမောင်းမှုရမယ်အော်ယောဝန်နေသွားပြေးနေကြပြီလှုပ်ချက်ပါဦးငါထီတောင်မရောက်ပါတူဒီကောင်တွေတော်ကြောက်ရှာရင်နော် Alright ဒီမှာအမိုင်စားတင်ကားရကိုလည်းရလာပြီဆိုတော့အဲဆရာကြီးဆိုသွားကြစို့ကွာ Let's goOne hour later. Dun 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 dun. Ah, 我先把 CI 把它挂。比如 CI, CI.
ဒီမှာကျွန်တော်ဆရာကြီးခိုင်းတဲ့အတိုင်းပဲဒီမှာခိုးခံလိုက်ရတယ်ဒီမှာမိုင်းစားတင်ကားကြီးကိုတော့ကျွန်တော်ယူလာနိုင်ခဲ့ပြီဗျာမင်းရမ်းတော်ရကွာမင်းအဲ့လောက်လုံးနိုင်နေမယ်လို့ငါလုံးဝမစိတော့ကွာဘာဖြစ်ဖြစ်ကွာဒီနေ့ငါခိုင်းနေတဲ့အလုပ်တွေငါခိုင်းနေတဲ့ mission တွေအားလုံးကိုမင်းလုံးနိုင်ခဲ့ပြီဆိုတော့ဒီနေ့တော့မင်းရဲ့တောင်းရင်အားလုံးပြီးဆုံးတော့ပါပြီအဲ့တော့ငါရဲ့ဂရုအတိုင်းပဲမင်းအိပ်ပြန်လို့ရတယ်ဗျာဝေါ်ကျွန်တော်ရမ်းဝမ်းတာရေဗျာအဲကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့ပါကျွန်တော်ခုလိုမျိုးအိမ်ပြန်ခွင့်ပြုလို့ကျေးဇူးတင်ပါတယ်ဗျာဟိုဒီပါကွာဟုတ်ပါပြီဟုတ်ပါပြီမင်းလည်းမင်းအိမ်မပြန်ချင်ဘူးဆိုလဲငါတို့ဒီမှာနေလို့ရတယ်နော်အာတော်ပါပြီဗျာမနေချင်ပါဘူးငါကစားတာပါဗျာကျွန်တော်အိမ်ကိုပဲပြန်ချင်ပါတယ်ဗျာကျွန်တော်ရဲ့အိမ်မှာကျွန်တော်ရဲ့အဲခွေးလေးရောကျွန်တော်ရဲ့မိသားစုရောကျွန်တော်တငယ်ချင်းရောကျွန်တော်စောင့်နေရဗျာအဲကြောင့်မကျွန်တော်အိမ်ပြန်မှဖြစ်မယ်ဘာဖြစ်ဖြစ်ဗျာခုလိုမျိုးဆရာကြီးတို့နဲ့တွေ့ရလဲဝမ်းသာပါတယ်ဗျာเออหอบีเออมีโลมีชิชิยะหลูเตียวงารุနိုင်ငံမှာရှိရတယ်ငါတကယ်ဝမ်းသာရေကွာတကူလိုရတာရှိရင်တော့ငါ့ကိုပြောလေအမင်းကိုကူညီဖို့အတင်းပါပဲအော်ဟုတ်ကဲ့ပါကဲဘာဖြစ်ဖြစ်ဗျာဆရာကြီးခိုင်းတဲ့ mission နေအားလုံးကိုပြီးဆုံးသွားပြီဆိုတော့ကျွန်တော်ဒီနေ့ကျွန်တော်ရဲ့တာဝန်တွေပြီးဆုံးသွားပြီเนาะအဲ့တော့ကျွန်တော်အိမ်ပြန်ခွင့်ပြုပါအောင်เออหอบีအော်နောက်ခါကြမှာစုံကြရပေါ့ကဲဒီတော့ဘာဖြစ်ဖြစ်ကွာဒီနေ့ငါစစ်တပ်တွေက mission နေအားလုံးကိုလုံနိုင်ခဲ့တယ်လို့အစစ်ကအစုပ်ကနေသင်းဒီလိုမျိုးအမိုင်စာတင်ကားကြီးဖြစ်အောင်လို့ငါ upgrade လုံနိုင်ခဲ့တယ်ကွာအဲ့တော့ဒီနေ့ငါရဲ့ mission လေးကလည်းအောင်မြင်စွာပြီးဆုံးသွားပါပြီကွာ all right ကဲဒီတော့ဒီနေ့တော့ဒီလောက်နဲ့ပဲနားလိုက်ကြစို့ကွာကဲဟုတ်ကဲ့ပါခင်ဗျာကျွန်တော်ရဲ့ video လေးကတော့ပါခင်ဗျာကျွန်တော်ဒီနေ့ video လေးမှာတော့တင်ကားအစုပ်တွေကနေလုံးဝတင်ကားအမိုင်စာတင်ကားကြီးဖြစ်အောင်လို့ကျွန်တော် upgrade လုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာနောက်ထပ်ကျွန်တော်ကိုဘယ်လိုမျိုး GTA 5 gameplay တွေထပ်ပြီးအဆောက်စီချင်လဲဆိုတာ comment section မှာလည်းမန်းခဲ့ပေးပါအောင်ခင်ဗျာကျွန်တော်ရဲ့ video လေးကိုကြိုက်နေတက်တဲ့ဆိုရင်တော့ like လေးတစ်ယောက်တစ်ချက်နှိပ်ခဲ့ပေးပြီးရော subscribe လေးနှိပ်ခဲ့ပေးပါအောင်ခင်ဗျာကျွန်တော်ရဲ့ကွေးတူလေးအလွန် Facebook page လေးကိုလည်း like and follow လုပ်ခဲ့ပေးပါအောင်ခင်ဗျာကြည့်ရှုပေးရတဲ့အကြောင်းကိုကျေးဇူးတင်ပါတယ်ခင်ဗျာ bye bye